မတို့အမတ်တရဟိုမုံဘိုးလေးပေးခဲ့မယ်တရားစီရောလက်ဆောင်ပေါ့နော်မယ်လက်ဆောင်လာပြီနော် Yo here thank you that's for you yeah oh my god ရောဒါဆိုင်တယ်လက်ဆောင်ကျေးဇူးပါနော်တပည့်ချစ်တယ်နော်အေးမင်္ဂလာပါမင်္ဂလာပါဖြစ်မယ်ဆိုင်ဝင်အဲ့ဒါဝင်လာမင်္ဂလာပါလာနော်တောင်းအောင်来这帮妈妈咪ကြည့်လားမောင်လေးကြည့်တယ်ကျေးဇူးပါမကျေးဇူးပါကျေးဇူးပါမကျေးဇူးပါအားလုံးပဲမင်္ဂလာပါအခုကဘယ်ရောက်နေရလဲဆိုတော့ပတ္တရာကမ်းခြေကိုရောက်နေပဲဖြစ်ပါတယ်ဒါပေမဲ့ဒီနေ့ကပတ္တရာကမ်းခြေမှာရှိတဲ့ floating market ဆိုတဲ့ကျွန်တော်ရေပေါ်ဈေးကိုတွားပြီးတော့လဲမှာပေါ့နော်ဆိုတော့ဒီလိုလေးကိုအဆုံးထိကြည့်ပေးကြပါဦးနော်အားဖြင့်ဆိုင်ကယ်နဲ့သွားတာဆိုင်ကယ်ကဟိုဒီနေ့နေတော်ပူတယ်ပတ္တရာအရန်ကြောက်ပါတော့ပြီးလို့ရှိရင်အိုမဲကဲလိုမျိုးမဲ6သွားလိုက်မယ်16မိနစ်တောင်စောင့်ရမယ်အဝေးပဲချစ်တယ်နော် so cute မုံလင်မရဝယ်စားကြမယ်ညနေလိုထားဖြစ်မယ်ဆိုင်ဝင်အဲ့ဒါဝင်လာမင်္ဂလာပါလာနော်တောင်းအောင်来这帮妈妈咪ကြည့်လားမောင်လေးကြည့်တယ်ကျေးဇူးပါမကျေးဇူးပါအင်းဘန်ကောက်မှာမဟုတ်လားဒီဘန်ကောက်မှာဟိုပလေရောက်မှာ2ရက်ပဲရှိသေးတာဒီနေ့ရောက်မှာဘယ်မှာမောင်မပြောင်းမှုဖို့တယ်โอเคမဆိုင်လားโอเคဘာလုပ်တာလဲပိုင်ဆိုင်မဟုတ်ဘူးတကယ်လို့လိုโอเคကျေးဇူးပါနော်တပည့်နှုတ်ဆက်ပြကျေးဇူးပဲတော်ပြီလားညီမပြောင်းမှုလားသားမကြွေးမယ်ဟုတ်ကဲ့ကိုဟုတ်ကဲ့ကိုပြီးလာခဲ့မနော်မနော်ကောင်းမလေးနဲ့အတူတူကောင်းမလေးကဓာတ်ပုံရိုက်ချင်လို့ဆိုပြီးတော့ပြောတာနော် so you say မင်္ဂလာပါရှင်ကျေးဇူးတင်ပါတယ်ရှင် it's free that's perfect thank you so much the universe sent for me this control right ครับ dollar is like money oh you are very lucky your English so good man sorry he can speak so good no wow his name is Dollar he's lucky that's so nice and I'm so lucky also because the whole boat it's only me no the whole boat is only me it's special for me my name is Dala no dollar Dala and no dollar okay yeah I will make you dollar of course no we will make him dollar เนาะသူပြောတာသူ့ရဲ့နာမည်ကဒေါ်လာတိုင်းပဲသူပတ်စံမရှိဘူးပြောတယ်ဆိုတော့เนาะတစ်ပြီးလောက်ခဲ့ရမှာပေါ့ကွယ်ရှမ်းကလည်းအဲ့လိုမျိုးဆိုလို့ရှင်မနေတတ်ပါအောင်ဆိုတော့ we gonna tip him สวัสดีครับ 110 yeah 100 you here thank you that's for you yeah it's okay thank you sir and draw me some I have ဒီနောက်ဆုံးတော့ကျွန်တော်မှာတဲ့ခဏမ်းမို့ကောရခဲ့ပါပြီဆိုတော့စားမယ်ရေရဲ့ဒီခဏမ်းမို့ကောရေကိုအလုပ်ပေါင်း90ဆိုလို့ရှိရင်90ဆိုလို့ရှိရင်ဟိုပေါ့ဟိုယူရိုနဲ့ဆိုလို့ရှိရင်3ချက်ကဲ非常感谢各位今天欣赏泰国传统舞蹈表演。
ရောယူထားဘယ်မှာ ယူအမရှိမယ်တော့ အဲ့ဒီမှာ floaty market ကပြန်ကန်နီးကိုပေါ့နော်မိချိုအရန်ချစ်လို့ဆိုပြီးတော့အမလက်ဆောင်ဝယ်ပေးလိုက်တဲ့အမကြီးကျေးဇူးအများကြီးတင်ပါတယ်အမရဲ့ Facebook account မှာအပ်ခဲ့ရလို့မလို့ဒီဗီဒီယိုရဲ့အောင်မှာလာပြီးတော့မှတ်ပေးပါအောင်နော်မမကြီးကျေးဇူးပါခင်ဗျာရိုက်ထားနော်အဲ့နော်ငါမကြီးချစ်လိုက်တာငါမကြီးချစ်လိုက်တာ